ပြင်းမနာမြို့နယ်လက်လုံတောင်သာသနာနယ်မြေမှာဆရာတော်ဘုရားကြီးသုံးဝါတရင်သုံးသာသနာပြုစဉ်ကကျမ်းလာမှတ်သားလိုက်ရသောတော့ဝါဒကထာရန်ကုန်တာဟိကာအတင်အတွင်မူဦးကျော်ဝင်းရဲ့လျှောက်ထားချက်ဖြစ်ပါလေ။အရှင်ဘုရားတပည့်တော်မိခင်ကြီးဟာဘုဘောကိုကိုွယ်ပါလေဘုရား။အေးဆိုပါဦးညာတိုင်းအလင်းတိုင်းနသားတိုင်းတောက်တော်ကြီးချမ်းနဲ့ကတ်လူပူဇော်ပါလေဘုရား။ရတဲ့ရွာတွေကမိတ်ဆွေတွေတချို့ဆုံးတိုင်ညက်တိုက်တို့တချို့မြေဖို့ဘလူဖန်းစားတယ်။အဲတချို့ကပညာရှင်တွေလုပ်ထားတယ်လို့ဆိုပြီးရည်မှန်းလာတော့ကြပါလေဘုရား။အေးအဲ့ဒီခါအမေကဘဘူအောင်ပုံတော်ရှိမှာတောက်တော်ကြီးကက်ဖျောင်းနိုင်ထွန်းပြီးနှုတ်ကလည်းတွတ်တွရွတ်ပါလေဗျာပြီးတဲ့အခါမှာအဲ့ဒီတောက်တော်ကြီးကိုရေမှန်းဖြစ်လာတော့နေသူကိုပြေးလိုက်ပါလေဗျာယောဂါပြောက်တဲ့သူလည်းပြောက်ကြပါလေဗျာအေးအဲ့ဒီတော့ဖျောင်းနိုင်ထွန်းပြီးရှောက်လိုက်တဲ့အခါဘဘူအောင်ကြွလာပြီးချင်းမြင်လာလားဗျာအဲ့ဒီခါဆရာတော်ကြီးကမကြွအောင်ဗျာတကာကြီးတို့ကဘိုးဘိုးအောင်ကိုဘာထင်တယ်လဲတပည့်တော်တို့မထင်တတ်ပါဗျာအေးဗျဘိုးဘိုးအောင်ဆိုတာအနာဂံဝိဇ္ဇာကြီးဗျသူတရားအလုပ်သူလုပ်နေတာမကြွအောင်ဗျာတကာကြီးတို့ဘိုးဘိုးအောင်ကိုးကွယ်တဲ့သားသမီးတွေကဘိုးဘိုးအောင်ပုံတော်ရှိဖျောင်းနိုင်ထွန်းပြီးရှောက်လိုက်တဲ့အခါသူတို့ရဲ့တီလကုံဟိတ်ကြောင့်ရှောက်သူရဲ့ပုံရိပ်ကဘိုးအောင်အာယုန်နဲ့တွားပေါ်ရတာဗျမိန်တော်မူအောင်ဖေ။အေးအဲ့ဒီအခါဘိုးအောင်ဘေးမှာစောင့်နေတဲ့ဝိဇ္ဇာတွေကဘိုးအောင်ဘေးကိုအာယုန်ပြုတ်တယ်ပြုတ်တဲ့ဘက်ကိုဆရာဝိဇ္ဇာတွေကလိုက်လို့ပေးရတာဗျမကြွအောင်ဗျာမှန်ပါဗျာကျေးဇူးကြီးတော်မူလာပါတယ်ဖေ။အရှင်မြတ်ပုဂ္ဂိုလ်မြတ်တို့ရဲ့တိလကုံကိုသိကြပါစီမဟာဗောဓိယံဆရာတော်ဖေကြီးရဲ့ကဗျာဗန်လိုက်စာအုပ်မှကူးယူပူဇော်ပါလေမဟာမြန်ခကြီးတဲ့ကျွန်တော်ဒီထောင်နှံတသက်တကြွကြခံနေရတော့အကျဉ်းသားတူဖြစ်တယ်ဒီလိုထောင်နှံကြခံနေရပေမဲ့တခြားအကျဉ်းသားတွေလိုအလုပ်လုပ်ရခြင်းမရှိကျွန်တော်အားရှစ်ပေပတ်လည်သားရှိတဲ့အခန်းချင်းလေးတွေကိုထည့်သွင်းထားတယ်အဲ့ဒီအခန်းချင်းကလေးကိုထောင်ခေါ်အောင်အဖြစ်တိုက်လို့ခေါ်တယ်ကျွန်တော်ကတရားရုံးကပြစ်ဒဏ်ချမှတ်လိုက်တဲ့အချိန်ကနေစပြီးဒီကျင်းမြောင်းနဲ့တိုက်ခန်းလေးထဲမှာနှစ်ပေါင်း20လုံးလုံးတူးတဲ့နေရတော့မယ်အစပထမမှာဒီလိုကျင်းမြောင်းကြတဲ့တိုက်ကလေးထဲမှာပြင်းရင်ကြီးငွေစရာနေထိုင်ရမယ်ဖြစ်ကိုတွေးပြီးဒုက္ခပါပဲလို့ညင်ညူမိပေမဲ့တစ်နှစ်လောက်နေပြီးတဲ့အခါမှာတော့နေသားကြလာတော့တယ်မနက်၄နာရီလောက်မှာအေးရကထပြီးတဘူတဘာသွားတယ်မျက်နှာတက်တယ်အခန်းကိုတပြက်စီးလဲတယ်ဒါတွေပြီးလို့ရှိရင်နာရီဝက်လောက်ကြာသွားပြီအဲ့ဒီနောက်မှာတော့ကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့အကျောတွေမှာအရေးကြီးတဲ့တစ်ဆက်ကိုးနေရာကိုဖြေလျှော့ပေးရတယ်။အဲ့လိုအကျောလျှော့တဲ့လုပ်ငန်းကလည်းနိုင်ဝက်နဲ့ပဲပြီးတယ်။9နာရီထိုးတဲ့အခါမှာတော့ကျွန်တော်အချင်းကြခံနေရတဲ့ထောင်ကြီးရဲ့ main gate လို့ခေါ်တဲ့ထောင်ပင်တကားပေါ်ကနေဘိုးကြီးကြီးရဲ့ခရီးသံကိုကြားရတယ်။အဲ့ဒီအခါမှာကျွန်တော်ဟာပေးထားတဲ့ဝါကျန်းဖြာလေးပေါ်မှာပလက်လန်ပြီးအထက်ကဆူခဲ့တဲ့အတိုင်းကျမ်းမာရေးလေ့ကျင့်ခန်းသဘောနဲ့ဖြေလျှော့ခဲ့တဲ့အကျောတစ်ဆက်ကိုးနေရာကိုထပ်မံပြီးလျှော့ပြန်တယ်ပထမလျှော့ခြင်းကကိုယ်ကာယကိုလှုပ်ရှားပြီးပြုလုပ်ခြင်းဖြစ်ပေမဲ့အခုတချိန်လျှော့ခြင်းကတော့ကိုယ်ကာယကိုငြိမ်ငြိမ်ကလေးထားပြီးအထက်ကလျှော့ခဲ့တဲ့နေရာတွေကိုပဲစိတ်သက်သာသာနဲ့လျှော့ခြင်းဖြစ်တယ်ငါရဲ့ဥကောင်းကိုတစ်ခုလုံးမှရှိတဲ့အကျော်တွေယော့သွားပြီးယော့သွားပြီးယော့သွားပြီးငါရဲ့နဖူးပြင်တစ်ခုလုံးမှရှိတဲ့အကျော်တွေအားလုံးယော့သွားပြီးယော့သွားပြီးယော့သွားပြီးငါရဲ့မျက်လုံးမှရှိတဲ့အကျော်တွေအားလုံးယော့သွားပြီးယော့သွားပြီးအဲ့ဒီလိုစိတ်သေးကဖြည်းဖြည်းချင်းရွတ်ပြီးဖြေလျှော့ပြီးတယ်အဲ့လိုဖြေလျှော့တဲ့နေရာမှာတခြားနေရာတွေမှာတကြိမ်မဲဖြေလျှော့ရပေမဲ့လေဘင်းနေရာကိုဖြေလျှော့တဲ့အခါတော့လေဘင်းရဲ့အရှေ့ပိုင်းလေဘင်းရဲ့အနောက်ပိုင်းလေဘင်းရဲ့အတွင်းပိုင်းဆိုပြီးသုံးပိုင်းစိတ်နဲ့ဖြေလျှော့ရတယ်အဲ့လိုစိတ်နဲ့အကျော်တွေဖြေလျှော့ခြင်းကိုစိတ်ပညာဉာဏ်တွေယောဂဉာဏ်တွေမှာ relaxation လို့ခေါ်တယ်ဟာတာယောဂလို့လည်းတခဏနာရေးသားကြတာကိုကျွန်ုပ်ဖတ်ခဲ့ဦးတယ်ဒီလိုပြုလုပ်ခြင်းအတွက်ဘယ်လိုအကျိုးတရားမျိုးရတယ်ဆိုတာကိုစာနဲ့ရေးသားလို့လည်းကောင်းနှုတ်နဲ့ပြောပြလို့လည်းကောင်းပြည့်စုံနိုင်မှာမဟုတ်ဘူးကျွန်တော်ဟာ realization လုပ်ငန်းကိုမနေ့9နာရီကနေ6နာရီအထိနေ့တိုင်းနေ့တိုင်းပြုလုပ်ခဲ့တယ်6နာရီထိုးတဲ့အခါမှာတော့ကျွန်တော်ကိုစောင့်ရတဲ့ညတာဝန်ကျဝါဒါကအင်ကိုပြန်သွားပြီးသူ့ရဲ့နေရာမှာနေဘက်တာဝန်ကျတဲ့ထောင်ဝါဒါတူ
ရောက်ရှိလာတယ်။အဲ့ဒီအချိန်မှာကျွန်တော်ဟာအတူဆုံးအလွယ်ဆုံးအရှင်းဆုံးဖြစ်အောင်ကျွန်တော်ကိုယ်တိုင်စီမံထားတဲ့အရက်သုံးစကားဖျားရှိခိုးနဲ့ဖျားကိုရှိခိုးတော့တယ်။အဲ့ဒီဖျားရှိခိုးတဲ့လုပ်ငန်းဟာ2မိနစ်လောက်ရှိတယ်။အဲ့နောက်မှာတော့တကားဘက်ကိုမျက်နှာလှည့်ပြီးနိုင်ရန်နဲ့တံတောင်းကွာမှာတင်မခွေထိုင်လိုက်တယ်။ခါကိုဖြောင်းဖြောင်းမတ်မတ်ထားပြီးလက်နှစ်ဖက်ကိုတင်မင်းနေပေါ်မှာထပ်ပြီးတင်ထားတယ်။ထပ်ထားပုံကလည်းညာလက်ဝါးကအောက်ကနေဘဲလက်ဝါးကအပေါ်ကလက်ဝါးတွေကိုပက်လက်လန်ထားတယ်။လက်မနှစ်ခုကိုထိတ်ချင်းထိထားတယ်။အဲ့နောက်မှာတော့မဟာယနဗုဒ္ဓဘာသာဝင်တွေအလွန်အလေးထားတဲ့ဒါကုမခေါ်အရှင်သခင်သူမြတ်ဗောဓိဓမ္မရဲ့အစင်နဲ့ရွတ်ဆိုတဲ့ဟာရယတုတ်ကနေဒီတပိုက်ကိုရင်ကောင်းကလာတဲ့အတန်နဲ့ရွတ်ဆိုတယ်။အုံဂတိဂတိပါရဂတိပါရစံဂတိဗောဓိစွာဟ။ကျွန်တော်ဟာအဲ့ဒီဂါထာကိုတဏှာဤတိရွတ်ဆိုတယ်။ခွန်နာရီထိုးတဲ့အခါမှာတော့ဒေကြီးဘော်ကတန်ချောင်းခေါတန်ကိုကြားရရင်ရွတ်ဆိုခြင်းကိုရလိုက်တယ်။အဲ့ဒီအချိန်မှာနေရင်းတာဝန်ကြတဲ့အဆောင်ဟာကျွန်တော်ကိုသေးအိုးနဲ့ဂံဖလားသွန်ဖို့ရာတကားဖွင့်ပေးတယ်။တော်ပြီရနဲ့ချက်ချင်းတိုက်ထဲကိုပြန်ဝင်ပေးရတယ်။အဆောင်ကတကားကိုပိတ်ပြီးမင်းတို့ထိုးတယ်။တော့ကလောက်ကြီးကိုနှိတ်ခတ်လိုက်တယ်။အဲ့ဒီချိန်ကစပြီးကျွန်တော်ဟာကျွန်တော်ရဲ့အခန်းလေးထဲမှာ9နာရီထိုးတဲ့အထိခောက်တုံခောက်ပြန်လမ်းလျှောက်တော့တယ်။9နာရီထိုးတဲ့အခါမှာတိုက်ခန်းတွေကိုထမင်းဝေတဲ့အကျဉ်းသားလေး၄ဦးဟာထမင်းနဲ့အရွက်ပြုတ်တွေကိုလာပြီးတယ်။အဲ့ဒီအရွက်ပြုတ်ကိုထောင်ခေါ်အဖြစ်တာလဘောလို့ခေါ်တယ်။ကျွန်တော်ကမနဲ့စားကိုမင်းနဲ့နေငယ်ထဲမှာပင်ပြီးအောင်စားလိုက်တယ်။ထမင်းစားပြီးတဲ့အခါမှာထောင်ဝါရာထံမှာဆစ်လိမီတောင်းပြီးနွားရစိဆစ်လိရဲ့သုံးပုံတစ်ပုံကုန်တဲ့အထိဖြွာရှိပ်ပြီးတဲ့နောက်မှာတော့အိတ်ဆက်တော်တယ်။နေ့လယ်7နာရီကျော်လောက်မှာအိယာကနိုးတယ်။အဲ့ဒီအခါမှာထောင်ဝါရာကကျွန်တော်စီကိုလာရောက်ပြီးတကားဖွင့်ပေးတယ်။ဒီတကားဖွင့်ပေးတာကတော့ကျွန်တော်ရေချိုးဖို့ပါ။ကျွန်တော်ဟာဒီအချိန်မှာရေချိုးရတယ်။ထောင်ကတပတ်တစ်ကြိမ်ပေးတဲ့ဆက်ပြာကလေးနဲ့အဝတ်လျှော်ရတယ်။ရေချိုးချိန်အဝတ်လျှော်ချိန်စုစုပေါင်း10မိနစ်ပဲရတယ်။ပြီးရင်တိုက်သေးကိုပြန်၍ဝင်ပေးရတယ်။အဲ့ဒီအခါမှာထောင်ဝါရာကတန်တကားကိုပိတ်ပြီးမင်းတို့ကိုဂျိုင်းကလေးထိုးကတော့ကိုကြောက်ခနဲခတ်ပြီးဒီနေ့အတွက်ပြီးပြီလို့ပြောလို့ရှိပါတယ်ကျွန်တော်အားထိုးနေဖို့တကားဖွင့်ပေးဖို့မလိုတော့ကြောင်းအဲ့ဒီအချိန်ကစပြီးကျွန်တော်ဟာနိုင်ရံဘက်ကိုလှည့်ပြီးနိုင်ရံနဲ့တံတောင်းကွာမှာတင်မခွေထိုင်ကကျွန်တော်ရဲ့အလုပ်ကိုစပါတော့တယ်ကျွန်တော်ရဲ့အသက်အရွယ်နဲ့အနာဂတ်ကိုလှမ်းမြော်ကြည့်တဲ့အခါအဲ့ဒီအနာဂတ်ဟာအခါခတ်သိအကြီးတန်းလေးရှိနေပါတယ်လွတ်ရမစီမီတည်ကျင်လဲတည်သွားပြီဒီလိုဆိုရင်လဲကျွန်ုပ်ဟာထောင်ပြင်ကိုရောက်ဖို့အကြောင်းမရှိတော့ပါဘူးကျွန်ုပ်ဟာဒီလိုစိတ်ကူးမိတာနဲ့အလျောက်ကျွန်ုပ်ရဲ့ရုပ်ကြီးဟာထောင်ထဲမှာနေရစေအောင်ကျွန်ုပ်ရဲ့လက်ပြာဒါမှမဟုတ်ကျွန်ုပ်ရဲ့ကိုရင်းကမနုတုခုမခန္ဓာဒါမှမဟုတ်ဇောတိခန္ဓာဟာထောင်ပြင်ကိုထွက်ရရင်ကောင်းလေစွာလို့တွေးမိတဲ့အတိုင်းကျွန်ုပ်ဟာအချိန်ရာတိုင်းလက်ပြာလွင့်ခြင်းလုပ်ကိုစမ်းပြီးနေကြပါတော့တယ်လူတော်များကလိပ်ပြာလွင့်နေဆိုတဲ့ဇာတ်ကိုကြားဘူးရပါတယ်လိပ်ပြာလွင့်နေဆိုတာဒဇုံတစ်ခုကိုအပြင်းထန်ကြောက်လန့်သွားတဲ့အခါမှာအထက်ကဆိုခဲ့တဲ့အတိုင်းအနုတုခုမခန္ဓာဇောတိခန္ဓာဒါမှမဟုတ်လိပ်ပြာကကိုကနေရုပ်တရက်ခွာလွင့်သွားပြီးအဝေးကိုရောက်သွားတဲ့အချင်းဖြစ်ပါတယ်အဲ့ဒီလိပ်ပြာကကျွန်တော်တို့ရဲ့ရုပ်ရည်အရံမောင်းအဝတ်အစားအတိုင်းတပုံစံနဲ့ထပ်တူထပ်မြတ်တူညီတဲ့သဘောရှိပါတယ်ရုပ်နာများမှာမကြာခဏတွေ့မြင်ရတဲ့နှစ်ကိုခွဲစက်တဲ့သူဖြစ်ပါတယ်သို့တော်လိပ်ပြာဟာကျွန်တော်တို့နဲ့လွန်စွာတူပေမဲ့လွန်စွာမှနူးညံ့လွန်စွာမှပေါ်ပါပါလေကျွန်တော်တို့ရဲ့ခန္ဓာကိုယ်ကလိပ်ပြာဟာခွာထွက်သွားပေမဲ့လိပ်ပြာရဲ့ဂုတ်ဘိုးအထက်နောက်စီနေရာမှာပဂရိလူရဲ့ချက်တိုင်နေရာနဲ့ဆက်သွယ်နေတဲ့ကြိုးတစ်ချောင်းရှိပါလေအဲ့ဒီကြိုးကို soul cord ဘာဟုခေါ်ပါလေဗရားရောင်ကဲ့သို့တစ်ဖက်ဖက်တောက်နေတဲ့အယောင်ရှိပါလေဒီကြိုးလုံးရဲ့အရွယ်ဟာအိမ်သုံးပလတ်စတစ်ရေပိုက်လုံးထက်အနည်းငယ်ပြီးပါလေကြိုးရဲ့အလျားဟာခံမှန်းလို့မရနိုင်ဘူးရှည်ရတော့ရှည်နိုင်ပါလေအကြောင်းတစ်ခုခုကြောင့်လိပ်ပြာလွင့်သွားစဉ်အဲ့ဒီကြိုးပြတ်သွားပါကလိပ်ပြာဟာလွင့်မျောခြင်းရလွင့်မျောသွားပြီးကိုယ်ခန္ဓာစီကိုပြန်မရောက်နိုင်တော့ဘူးအဲ့ဒီအခါမှာတည်တယ်လို့ကိုယ်ခန္ဓာဘက်ကကြည့်သူများကဆိုကြပါလေကိုယ်ခန္ဓာကတည်ဆုံးသွားဒီမှာလည်းအမှန်ပဲဖြစ်ပါလေလိပ်ပြာမှမူတည်ဆုံးခြင်းမရှိမျောခြင်းရမျောရည်သွားနေမှာဖြစ်ပါလေလိပ်ပြာလွင့်ခြင်းဆိုတာအထက်ကဆိုခဲ့တဲ့အတိုင်းလိပ်ပြာဟာလွင့်ရင်တို့လွင့်ထွက်သွားတယ်လို့ဆိုပါတယ်တို့ရရင်ယခုကျွန်တော်လေ့ကျင့်နေဒီမှာလိပ်ပြာလွင့်ခြင်းမဟုတ်ပါဘူးလိပ်ပြာလွင့်ခြင်းဖြစ်ပါတယ်လွင့်ခြင်းနဲ့လွင့်ခြင်းဟာလွန်စွာခြားနာပါတယ်လွင့်တယ်ဆိုတာလေထဲမှာနှံ့မွေးကလေးတိရချောက်ကလေးလွင့်တဲ့ကဲ့သို့လွင့်ခြင်းရာလွင့်ပြီးကျခြင်းရာကျသွားခြင်းဖြစ်ပါတယ်လွင့်တယ်ဆိုတာကတော့ရွက်သင်းမောရွက်လွင့်တယ်လို့
Mimi Luyago Yosibi, Mulan Yago, Piana Yoshi on Samia Chingo Sudovari. Geno Ha, Geno Yet Libiago, Tom Yama Shide, Geno Yet Migan Oji Tango, Twingi, Dakani. Aina Maro, Migan Oji, Jamajin, Shimishigo, Tishu Kani. Billion Geno Tango, Libiago, Piana Kani. Tony Dame, Geno Yet Libiago, Geno Gonzo, Tincho Nino Kama, Tonema Nizendre, Libiago, Tom Yabet, Polo Tami. Lagangova, Geno Nedu. Tongja, Manizi Lubi. Daja, Libia Lunyan Lugu, Nizin, yes, Dijing Yabari. Genoha, Libia Lunyan, better day, Sao Saram Yavago, Papuga Dole, Ledwi, Sayi, Machi Lubi. Yaku Jamabi, Papure, John Yarigo, Bian Sinzabi, Libia Lunyingo, Sanji Nijim Shibari. Dodo, Geno Yaluha, Denonza, Yadi, so you may shibari. Amine Lu, Masuna Indibi. Libia Lunyan, better day, Sao Saram Yago, Pakes and Kaga. Champion Yaha, Tolugu, Regu Dolugubi, Yida Hajabari. Genogurane, Regure, Lu Temakibari. The gay letter is San Ujidoka, Lonzoa Kakere, Lujipijan, the Boposa, Bunibi Pibari. The Netherlands, Genoha, Nuadi Siligu, Puani Bari. Genoya Kashima, she did Ludana Bima, Poyoni, Yadigu, Yazumune Jarade, Genagri got Taibi, Yanuni Jabari. Arijima, General Uga, Wasane, Jetare, Jugu, Yesulabi, Lama Ganga, Amale, Mueji, Lanaja, or Hilabi, Theodo, a general Lego Bogo, Pietin Library. Arikama, Pietin Kayade, Jenaha, Lonzoa, Mujo de Dulu Subari. Ari Jenaha, Lagoya Lego Bogo, Mueji on Layo, Dinero, Temadwabi, Arganate Chet Oga, Nago Lanjabi, the Little Wari. Ari Kajama, Nima Shida, Waraduga, Bilabi. Ha! Ha! Libya no nora wa tira de peja peja lu su ga. Na balingu shabi. Tu jenna ye na kone gu. Na miya mokdun ma de. Ari ka jama jenna ha. Ni da ni bota la bi. Dari bian yi le la ba de. Wo jo yi zu gu. Mui lu biyo bi. Jize re jenna gu. Tang wala ga. Jai ne ngha jai yi ba de. Jai ne jenna miya ma mu. Libya lu nye ne bada bi. Na gong nu. Jia bu dwe bu de. Chong ya gu. Miu miu po mong biyo su ni ja ba de. Hello, Bios on the Jarre Chima. Chima do Lanchamune, Town Sangaya Jalare, so the General Uga. Libya Luna, General Madiu, General Po Baidiogoro. Libya, you run under the loop, Yolaya, Jayadu, Yazuda, General Alunga, Tawara Bawe, Jimo Javari. Ain't no Tawaraga. Hego, Libya Luna Rangadi, eh? Men who are Libya Luna, Belo Leguad, Milaya, To General Machimi, the Chado do Yoga, Jajabi. Chaye, maybe anybody, digonga. Awarane duare, chimimshiva wulu, when you be like body. Lagombiosudo, awaran sudima, a chime, name, ame, ume, nealiza made it, lamaman, it handu, suluare. Arika, a genaliga. Choga, awaramo bubia. Chosina de Modoga, choina yama biadalu, choga, chin shawlada. Era jogo, nya chimido, lashamune panada. Choga, sangalaman, ilu, yan be like body. Arika, ma, tawaraga. เออถ้าไล่บ่าก็ว่าเมนบ่อเลยซะอะสิงก็บ่ได้อุ๊ยขึ้นนี่เลยอพูเนี่ยอพูบ่ก็บาจีเนี่ยบาจีบ่อะกูเมนบ่อเราก็อพูเนี่ยบาจีซะรออะเมนเนี่ยบลูดอลลาร์เลยลูกเมนไล่บ่าเลยอพูเนี่ยบาจีซะรอจนอพูเนี่ยอภิเนี่ยอกูยู่บ่ดาเลยลูกอะชินาเล่ก็บอกไล่บ่าเลยโทรคาอะชินาเล่ก็ถ้าไล่บ่าก็ว่าสุยมื้อเสร็จได้กิษาบอกมานี่บ่าเนี่ยรอเมนบ่อเลยลิเบียยกขึ้นเลยซะล่ะเบลูเลยกว่าลูกเมนไล่บ่าเลยจนติเตชะ
လို့ခေါ်တယ်ဗျသူ့အဖေကတန်တော်ယိုးလို့ခေါ်တယ်အဲ့တန်တော်ယိုးရဲ့အကိုကြီးကတန်တော်မိုးလို့ခေါ်တယ်လူကြီးတွေပြောပြတာတော့ခရမ်းမှာတန်တော်မိုးရဲ့အမကြီးကတန်တော်မိုးကိုပေးရမယ့်ပစ္စည်းတွေညာကြီးမိုးချုပ်ညီကြီးရဲ့တူပြီးမြုပ်နေတာကိုတန်တော်မိုးကသူ့လက်ပြာကိုရွက်လွှင့်သွားပြီးကြည့်တယ်ပြီးတော့နောက်နေမှာလူကိုယ်တိုင်လိုက်သွားပြီးညှို့ထားတဲ့ပစ္စည်းတွေကိုဖော်ပြီးတူးယူလိုက်တယ်တဲ့အဲ့ဒီကြောင့်ကိုကျွန်တော်ဆွေမျိုးတွေတော့မကြာခဏလက်ပြာရွက်လွှင့်ပြီးတွားယူရလို့ပြောလို့ရှိကြတယ်ဗျအချင်းသားလေးကထိုးထိုးပြောလိုက်တော့ခါကျွန်တော်ဟာထိုးကလေးနဲ့စကားပြောချင်လာပါလေထိုးကလေးပြောတဲ့အကြောင်းအရာမှာကျွန်တော်နဲ့ဓာတ်ရိုက်သက်ဆိုင်နေပါလေတို့ရရင်ကျွန်တော်ရဲ့အတိုင်အမီကိုလာရောက်လွတ်လွတ်တဲ့ရာစုအချင်းသားများကိုကျွန်တော်ဟာဆက်သွယ်ခြင်းမပြုရစကားမပြောရလို့ထောင်အာဏာပိုင်များကချက်တဲစွာတားမြစ်ထားကြသည်ဖြစ်လေရာကျွန်တော်ဟာထိုးအချင်းသားလေးကိုစကားပြောသည်ထားအောင်ထိုးအချင်းသားလေးဟာကျွန်တော်ကိုပြန်၍ပြောရဲနေမှာမဟုတ်ချေထို့ကြောင့်ကျွန်တော်ဟာ
ချင်းသားလေးကိုစကားပြောမည်လို့စဉ်းစားမိတော့လဲမပြောတော့ဘဲထိုချင်းသားလေးရဲ့မျက်နှာကိုသာစူးစူးဆဲဆဲကြည့်ရှုပြီးကျွန်ုပ်ရဲ့မှတ်ဉာဏ်ထဲမှာဓာတ်ပုံရဲ့တကယ်လို့စွဲထင်နေအောင်မှတ်သားထားလိုက်ပါလေ၎င်းရဲ့ရုပ်ရည်ကိုသာမှတ်သားထားသည်မဟုတ်သေး၎င်းရဲ့ဘာကြီးဆိုသူတန်တော်မိုးဆိုတဲ့နာမည်ကိုလည်းအလွတ်ကျက်ထားလိုက်ပါလေကျွန်ုပ်ကြက်မှတ်ထားတဲ့တန်တော်မိုးဆိုတဲ့နာမည်အားတန်မာတော့ထီတော်မိုးဆိုသောစကားနဲ့တွဲ၍မှတ်ထားလိုက်ပါလေအဲ့နောက်ထိုကလေးရဲ့အမိကိုသိရန်ဂရုစိုက်ပြီးနားထောင်လိုက်ရာအချင်းသားတို့က၎င်းကိုအဟိန်လို့ခေါ်လိုက်တယ်ကြားရလို့၎င်းအချင်းသားလေးရဲ့နာမည်ဟာအဟိန်ဟူ၍ဖြစ်ကြောင်းကျွန်ုပ်သိလိုက်ရပါလေများမကြာမီမှာပင်၎င်းအချင်းသားများဟာမျက်နှာချင်းလို့ပြီးစည်းသွားလို့၎င်းတို့နေထိုင်ရာအဆောင်ရှိရာစီတို့တပ်ဆိုင်ရာထောင်ဝါဒါများကလာရောက်ခေါ်ငင်သွားပါတော့တယ်